ကဲဟုတ်ပြီနော်ဟုတ်ပြီမိတ်ဆွေတို့နော်ကျွန်တော်က MT မှခါဖြစ်နေပါတယ်ဒီနေ့ဆိုလို့ရှိရင်ဟိုတနေ့ပြောထားတာနော်ဘယ်လိုပီရှိမလဲတပီကနေနှစ်ပီကြမှာရှိတယ်နော်အခုဆိုလို့ရှိရင်ကြတော့ပဲရှိတယ်နော်စနူကကြတော့ပဲရှိတယ်ဒီနေ့အခုဒီနေရာဆိုလို့ရှိရင်ကြည့်ကြပါဦးနော်ဟိုမလေးအများကြီးဒီနားလေးမှာကပုံကြည့်နော်အဲ့လိုမျိုးဒီကအဲ့လိုဆိုလို့ရှိရင်ဒီလိုမျိုးအကုန်လုံးပိတ်နေတာအခုကျွန်တော်ကစာရှင်းတော့မှာဖြစ်ပါတယ်ဒီမှာကြည့်ဟိုမလေးဒါတွေကမလွယ်ဘူးနော်အခုဆိုလို့ရှိရင်ကျွန်တော်ကြည့်နေရဒီနားလေးမှာကြည့်တပီတော့ရောက်ပြီအခုကြသေးတယ်အခုဆိုလို့ရှိရင်ဒီနေရာမှာဆိုလို့ရှိရင်နယူးယောက်မှာဘယ်နှစ်နာရီရှိလဲဆိုတော့3နာရီ4 5 6 9 10ဆိုတော့7ထိပေါ့နော်အနည်းဆုံး6နာရီနေပါရှိသေးတယ်အဲ့ဒီ6နာရီလွဲမှာပြန်ပြီးတော့ကြာလာမှာအခုဆိုလို့ရှိရင်ကျွန်တော်ဒီနားလေးမှာပုံထားပြီနော် US နိုင်ငံမှာဆိုလို့ရှိရင်ပိုက်ဆံမပေးရဘဲနဲ့အလကားရတယ် free delivery ဆိုတာဒီဟာပဲရှိတယ်နော် free delivery US United States မှာဆိုလို့ရှိရင်အလကားအင်တာရောက်ပို့တဲ့ဟာအဲ့ဒါပဲရှိတယ်နော်မိတ်ဆွေတို့ကိုအိမ်မှာတုံးတဲ့အင်တာချီတော့တဲ့အင်တာဒီစုတော်မှဝေရသေးတယ်အဲ့ဒါတော့ပိုက်ဆံပေးရသေးတယ်ဒါတဲ့ဒီလားအလကားရတာ US နိုင်ငံမှာ area ဟာတစ်ခုပဲရှိတယ်ဒီစနိုးပဲရှိတယ်အင်တာရောက် free delivery နော်ပူခအခါမဲနဲ့ပူနေတာအဲ့ဒါ delivery ပြပဲရှိတော့တယ်ကဲဟုတ်ပြီကျွန်တော်ဆိုလို့ရှိရင် MD မှာခါယူပြလည်းဖြစ်နေပါတယ်နော် thank you ကြည့်ရှုအပ်နေတဲ့တကယ်ဆက်မလို့ဗျာအားလုံးကိုကြည့်ရတင်ပါတယ်ဗျာကျွန်တော်ဒီနေ့ဆိုလို့ရှိရင်ဒီလောက်ပါပဲအခုမှကျွန်တော်အလုပ်စတော့မှာဖြစ်ပါတယ်ဗျာ